တီဗီသားဆိုတော့ Big Red လက်ကြီးမြည်တဲ့အဲ့မှာဒီမှာတောက်ချပြန်ပေးတာလို့ဟန်ပြန်လေပြေးထွက်နေတဲ့ခိုင်းတဲ့ဒီမှာတော့ Owen ဘယ်ကစီလွဲမနေခါမှာခိုင်းတော့ပြန်လေပြေးတော့သွားပြန်လဲ Straight not bad ခါမှာပြန်ပြီးတော့ Like healing တပေးလိုက်ဆိုလဲမလောက်တဲ့ healing ဒီချာနေတဲ့ခိုင်းတဲ့ဒီမှာတော့ခိုင်းတဲ့ငုံမှုတဲ့ကျိုးလာနေသူလဲ Retribution ရတာကြာ Fighter Star ကြာတော့ခိုင်းပါတော့တောင်းဝနေတယ်ပဲ Black ကိုပါတက်ပြီး Hero Game ရတယ်တရားပကေ by hand ဒီမှာလည်း play အကုန်လုံးတိတ်ကပြန်ပြီးလုံနေတာဆို Trap ပကေ Media ရအောင်ပါလား Media ဒီပါပြီးတော့တီးထားတယ် Link နေနေကတော့ Guiding Wing ရှိနေတဲ့တယောက်ပါပဲဒီတော့ပြန်ပြီးတော့ Prison Arrow Pressure နဲ့ Brute တွေမှာချင်းအရင်ဆုံးတော့ပါသွားခဲ့ရတယ် Academy စတီဒါမင်းကြားထဲမှာတပတ်ကနှစ်ကောင်အကောင်ကြီးကိုပြန်ပြီးတော့ရလိုက်တာတကယ်ကောင်းတဲ့ဗတ်ဆက်တဲ့ချက်မှာ Blink ထပ်ပြီးတော့မထိန်တော့မှ Hand Damage ကြားမှာ Hand ကြီးကိုထပ်ထိန်လိုက်တဲ့ Electric Body ကြားထဲမှာတရားလိုက် Psychic Damage တဘောဝဲပြီးတော့အားကောင်းလာတဲ့ SMG တောက်ချက်ပေးနေတယ်ဒါပေမဲ့ win ပြေးပြီးတော့ဝင်ထားပါသေးတယ် ဒါပေမဲ့ Plan နောက်ကို damage ထပ်ပြီးတော့ပေးပြီးတော့ရေအောင်ဘတ်2 man နေကြတယ် Bruce backup ပြန်ပြီးတော့ပေးထားတယ်ဆိုရင်မရအောင် flag ကိုဆုံးသက်တိုင်းမှာ guy ကိုတိုက်တယ် Play ကပါပေးပြီးတော့ထိန်းထားရင်းနဲ့ Super Marco ပါဒီပတ်စင်တကူပြန်ပြီးတော့တောင်းပေးတာဆို Grok ဖုန်းတဲ့ကျိုးသားနဲ့ခေါ် Violent Hand ပေးတာလေပြီးတော့နေကြတော့ကလေးတကောင်ပြန်ရလိုက်ပါသေးတယ်ရှင်းလဲလုံးဝမသေးသေးဘူးဗျာနောက်တော့ချက်ပြန်ပြဆန်းချလိုက်တယ်ကွာဒီအိုင်နဲ့တူပဲခိုင်စဲတကောင် Hero Game ထပ်မှပြီးတော့ရသလိုဒီမှာလည်း Quiz ကပြန်ရတာဆိုပဲဒီဖန်ချင်းပါပါပါချီ Oh my god လာတော့ Super Marco မှာတောင်းချက်ဆန်းယူရတယ်ဗျာတာဝင်းထဲမှာပါသွားပြီဒါလေးမှစုခံထားဆိုတော့နောက်မှ Hand တော့ချက်ထိန်းရနေရတယ်ဗျာ Hero Game ပြန်ပေးရတဲ့ခါမှာ Winner Cross ပြန်လာတော့ Oh my god စကားကြတယ်မှာဝါချေအကောင်လုံးရိုက်ခွဲတော့ခိုင်စဲရတာ play တော့ချက်ပေးလာတော့ Back Line တော့တော့ Strike ကြတယ်မှာ Drop again ခိုင်စဲအကောင်လုံးလုံးပြနေနေပဲနောက်ဆုံးကျန်တဲ့ကောင်တော့တက်ယူ